လောက်ကလာစွာတိုးတောင်းခဲ့တဲ့ကိစ္စနဲ့ပတ်သက်ပြီးသတင်းနှစ်ပတ်ကြာဖန်ဆီးခံထားရတယ်။တရုတ်နိုင်ငံသားပိုင်းဟိုဆိတ်မြန်မာအထက်ချုပ်ဆက်ယုံအလုတ္တမကြီးဆောင်ရွက်ပေးနေသူနဲ့ကုညီသူဆယ်ဦးတို့ကိုစစ်ကောင်စီကစူပူအောင်လုံဆော်မှုပုံမှန်900ကြာချင်းနဲ့အမှုဖွင့်လိုက်တယ်လို့သိရပါတယ်။အဆိုပါဆယ်ယုံဟာရှမ်းကိုရှိပီတာမြို့နယ်တာရုတ်ကဆက်မှုဆောင်မှတရှိပြီးဇွန်လ10ရက်န
ဆိုပါနေမြေဟာစစ်ကောင်စီကဆဲအုပ်ချုပ်ရေးနယ်မြေဖြစ်သတ်မှတ်ထားတဲ့နေရာဖြစ်ပြီးဖမ်းဆီးထားသူတွေကိုဇွန်လ9ရက်နေ့မှာရှစ်ပြည်သားမြို့နယ်တရားရုံးရှိစစ်ခုံရုံးမှာရုံးထုတ်သွားမယ်လို့လည်းသိရပါဗျ။စစ်ကောင်စီကရာဇသက်ကြီးဥပဒေပုံမှာ950ကားကြီးနဲ့ပုံမှန်စစ်ခုနှစ်တိတိုးနဲ့အမှုဖွင့်တရားစွဲဆိုထားတာဖြစ်တယ်လို့အလို့သမားရေးဆောင်ရွက်ပေးနေသူတွေကပြောပါဗျ။ဖမ်းဆ
အလုတ်သမားရဲ့ကူညီဆောင်ရွက်နေတဲ့အဖွဲ့အစည်းအက်ရှင်လေဘာရိုက်ကခေါင်းဆောင်ပိုင်းများကိုလည်းဆက်လက်ဖန်ဆီးသွားမှာဖြစ်ကြောင်းဖော်ပြထားပါတယ်။စစ်ကောင်စီဟာ၎င်းတို့ကိုစန့်ကျင်သူမှန်သမ्याကိုဖန်ဆီးအရေးယူရမှာပုံမှန်900ကိုအများဆုံးအသုံးပြုလေရှိကောင်းဒီပုံမှာအရထောက်နိုင်နှစ်နှစ်ကနေ၃နှစ်အထိစမှန်နိုင်တာဖြစ်ပါတယ်။အာဏာသိမ်းပြီးနောက်အပတ်ပတ်ကရုံးရင်းလာတဲ့အခြေအနေတ
ကျွန်တော်တို့ကလည်းဒီနေ့ကိုစောင့်ကြည့်ကြပါဦးဒီနေ့ကတော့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 ဒီနေ
အစောပိုင်းကိစ္စရမြကိုအခြေခံကကမ္ဘာအလုံတမတမကကဖိအားပေးတောင်းဆိုမှုများပြုလုပ်ခဲ့ရာကြောင်းအင်တိုင်းတက်စလုံငန်းစုဟာလုပ်ငန်းများရပ်ဆိုင်ကမြန်မာနိုင်ငံကနေထွက်ခွာဖို့ပြင်ဆင်နေကြောင်းဇွန်လ28ရက်နေ့ကကြေညာထားပါတယ်။စမှုဆောင်မှရှိတဲ့စေယုံတွေအနေနဲ့စစ်ကောင်စီနဲ့ပူးပေါင်းလှုပ်ဆောင်နေပါကထိရောက်စွာအရေးယူသွားမယ်လို့အမျိုးသားညီညွတ်ရေးအစိုးရ NUG ရဲ့အလုံတမဝင်ကြီးဌာနကဇ